အလုံးမင်းဘာက UK Matchday Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ရိုင်ယန်မက်ထရီအသင်းက AC မီလန်အသင်းရဲ့တိုက်စစ်မှူးရာဖေးလ်လေယိုကိုခေါ်ယူဖို့ကြိုးပမ်းမှုတွေပြုတ်လို့လာတယ်အသက်၃၀နှစ်အွယ်ရှိတဲ့ပေါ်တူဂီတောင်းပန်ကစားမယ့်အတัว Euro 1320သိန်းပေးဖို့ဆုံးဖြတ်ထားတယ်လို့ရမက်ထရီအသင်းအနေနဲ့ ခီလီယန်အဘာပေကိုမရတဲ့အတွက်အက္ခ်ဇာမာလေးကိုအစွမ်းကုန်ချိုးပနိုင်ရယ်ဖြစ်တဲ့ AC ကတော့သူတို့ရဲ့ကစားမကိုယူရို350လောက်ထီဈေးတတ်မှတ်ထားပြီးရေမထရီရဲ့အုတ်ထာဖရန်ဒီနိုပီရက်စ်ကမကြမီချိန်တွင်းပဲကမ်းလန့်တော့မယ်လို့ဆိုတယ်။ချိန်ထဲမှာပဲ IG ရဲ့သော်နယ်ကစားမဟောင်းတယောက်ဖြစ်တဲ့မီໂດကဂျိုစီမိုညိုတယောက်တနည်းနည်းချိန်ချိန်မှာရေမထရီကိုပြန်သွာပြီးမိုဆာလက်ကိုပါခေါ်ယူသွားနိုင်မယ်လို့သူ ကျွတ်တွင်တွေးထားတယ်လို့ဆိုထားတယ်အီဂျစ်လေရေးစဉ်အတင်းရဲ့တိုက်စင်မူဟောင်းဖြစ်တဲ့မီໂດကစာလတ်ရဲ့ရင်းနှီးသူဖြစ်ပြီးတော့စာလတ်ကိုယ်တိုင်ကလီဗာပူးနဲ့လမ်းခွဲတဲ့အခါရေမက်ထရစ်အသင်းကိုပြောင်းနိုင်ပွဲရှိတယ်ဆိုတဲ့အကြောင်းကိုသူကပြောတဲ့အချိန်မှာမိုရီညိုဟာကာလိုအန်ချယ်လိုတီဘီရေမက်ထရစ်နီးပြတ်ဖြစ်သွားနိုင်တယ်ဆိုပြီးတော့သူကပြောထားတာလည်းရှိတယ်ချိန်ထဲမှာပဲလီစယူနိုက်တက်အသင်းကတောင်ပိုင်းကစားမ Raffinha ကကလပ်အသင်းကိုဘာစီလိုနာကိုပြောင်းရွှေ့ခွင့်ပေးဖို့တောင်းဆိုလိုက်တယ်သူပြေ အိုက်တကူရဲ့ဒါကစားမဖြစ်တဲ့ရဖင်ညာကိုတိုင်ကပါစူနာကိုပြောင်းချင်တယ်ပါစူနာကလည်းလီယူနိုက်တက်သတ်မှတ်ထားတဲ့ ပောင်း55တန်းကိုပြေးခြေဖို့စဉ်းစားနေတဲ့အချိန်မှာရာဖီညာကတော့သူ့အသင်းကသူ့ကိုရောင်းချဖို့နဲ့ဘာစီလိုနာကိုတွားခွင့်ပြုဖို့တောင်းဆိုထားတာလည်းဖြစ်တယ်။ဒါလက်ရှိမှာရာဖီညာနဲ့လီစကဲစာချုပ်က2024တီရှိတာလည်းဖြစ်တယ်။ဘာစီလိုနာအသင်းကလည်းလီမန်ဒေါစကီကိုခေါ်ထားတဲ့အချိန်လက်ရှိချိန်ကြီးဘိုင်ယန်ကအเจ้าမဲ့တုတ်ပြန်ထားခြင်းမရှိသေးဘူးဖြစ်နေတယ် ဒါပေါင်32တန်နဲ့ကမ်းလန်းထားမှုကိုဘိုင်ယမ်မြူနစ်ကစဉ်းစားနေဆဲဖြစ်တဲ့အချိန်သူတို့တိုက်စစ်မှုတယောက်ဖြစ်တဲ့မန်ဖီဒီပိုင်းကိုတော့ပြောင်းရွှေ့ချီတတ်မှာလိုက်တယ်28ရွေရှိတဲ့네덜란드တိုက်စစ်မှုအတွက်ဘာစီနားကယူရိုတန်30ရရင်းရောင်းထုတ်သွားဖို့ရှိတယ်လို့လဲဆိုတဲ့ဘိုင်ယမ်မြူနစ်အသင်းကသူတို့အသင်းရဲ့တောင်ပိုင်းကစားမ search canary ကိုစာချုပ်တတ်တန်းတိုးဖို့နောက်ဆုံးအချိန်ကမ်းလန်းလိုက်ဖြစ်ပါတယ်ဘိုင်ယမ်ဘက်က canary တို့က ဒါယူရို69တန်းနဲ့62တန်းကြားရှိမဲ့တနည်းလောက်ခလာစားနဲ့နောက်ဆုံးကမ်းလန်တာဖြစ်တယ်။ Search Kennedy ဘက်ကတော့တနည်းကိုယူရို20တန်းလောက်လူချင်းတဲ့အချိန်မှာနှစ်ဖက်ကြားမှာဆွေးနွေးမှုအဆင်ပြေပဲဖြစ်တဲ့အချိန်2023ဒီဇင်ဘာ10ရက်တန်းဂုံဆုံတော့မဲ့သူကိုဘိုင်ရန်ကဒီဇင်ဘာတန်းမတိုးရရောင်းချသွားဖို့ပြင်ဆင်နေပြီလို့လဲဆိုထားတယ်။လက်ရှိမှာတော့ Search Kennedy ကို Real Madrid နဲ့ Arsenal နဲ့ဒါ Premier League Club အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတယ်ဖြစ်တယ်။ ဘိုင်ယန်အေနဲ့တချိန်တည်းမှာပဲလီဗာပူးရဲ့တောင်ပံကစားမားဆာဒီယိုမာနီကိုစိတ်ဝင်စားမှုအရှိန်ဟုံမြင့်တိုးပွားလျက်ရှိတယ်မာနီရဲ့အေဂျင့်နဲ့ဘိုင်ယန်မြူနစ်အတင်တောင်းရှိသူတွေဆွေးနွေးခဲ့ကြပြီးပေါင်66သန်းနဲ့ခေါ်ယူနိုင်မယ့်သဘောတူညီမှုတွေကိုရရှိဖို့နီးစပ်နေတယ်လို့ဂျာမန်နံပါတ်ကြီးသတင်းစာဖြစ်တဲ့ကီကာမာဖော်ပြထားတယ်ချန်ပီယံလိဘောလူးပွဲပီးတာနဲ့မာနီကဆုံးဖြတ်ချက်ချဖို့ရှိတဲ့အတွက် バイオミニックトゥクをやしないでいれめるる滅例れしてダリカ製粉座せやなおそうやアクセスんばああろう Jesus てまであゆろぼうあうやみ